အားလုံးသိတဲ့အတိုင်းပါပဲဓာတ်ပုံတွေမှာဆိုလို့ရှိရင်အသားရည်ချောမွေ့သွားအောင် Photoshop နဲ့အလွယ်တကူ skin retouch လုပ်နိုင်ပေမဲ့ဗီဒီယိုလိုမျိုးလှုပ်ရှားနေတဲ့အရုပ်တွေမှာဆိုရင်တော့ skin ကို smooth ဖြစ်သွားအောင်လုပ်ဖို့မလွယ်ကူပါဘူးဒါပေမဲ့ Premiere Pro ရဲ့ plugin တစ်ခုဖြစ်တဲ့ Beauty Box ကဒီအခက်အခဲတွေကိုဖြေရှင်းပေးနိုင်ပါတယ်အခုဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ timeline ထဲမှာ video clip တစ်ခုထည့်ထားပါတယ်အဲ့တော့ဒီ video clip ကိုကျွန်တော် monitor မှာနည်းနည်းလေးအနီးကပ်ကြည့်လိုက်မယ်အဲ့တော့ fit ကနေပြီးတော့မှ 150% ကိုပြောင်းလိုက်ပါမယ်ဒါဆိုရင်ဒီအမျိုးသမီးရဲ့မျက်နှာကိုကျွန်တော်အနီးကပ်လေးမြင်ရပြီဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်အမျိုးသမီးရဲ့မျက်နှာမှာဆိုလို့ရှိရင်အရေးအကြောင်းလေးတွေအဖုအထစ်ကလေးတွေနဲ့မချောမွေ့တာကိုတွေ့ရပါလိမ့်မယ်အဲ့တော့သူ့ရဲ့မျက်နှာလေးကိုချောမွေ့ဖို့ဆိုလို့ရှိရင် Beauty Box ဆိုတဲ့ plugin လေးကိုအသုံးပြုလို့ရပါတယ်အဲ့တော့ Beauty Box ဆိုတဲ့ plugin ကိုအသုံးပြုမယ်ဆိုလို့ရှိရင်တော့အရင်ဆုံးကျွန်တော်တို့ set ထဲမှာဒီ plugin လေးကိုတွင်းထားပေးဖို့လိုပါတယ် plugin လေးတွင်းထားပြီးပြီဆိုရင်တော့ကျွန်တော်တို့ဒီ effect panel တွေကိုသွားလိုက်ပါမယ် effect panel ထဲမှာကျွန်တော်တို့ Beauty Box ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်ဒါဆိုလို့ရှိရင် Beauty Box ဆိုတဲ့ effect လေးက video effect ဆိုတဲ့ folder ထဲမှာရှိနေတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီ effect ကိုကျွန်တော်တို့ကသုံးတဲ့အခါမှာဒီ clip ပေါ်မှာ direct သွားပြီးတော့မှထည့်လို့ရတယ်လို့မျိုးသူ့ရဲ့အပေါ်မှာကျွန်တော်တို့က adjustment layer တစ်ခုထားပြီးတော့မှလည်းဒီ effect ကိုထည့်လို့ရပါတယ်လောလောဆယ်မှာဆိုရင်တော့ကျွန်တော်ကဒီ effect ကို video clip ထဲမှာပဲ direct သွားပြီးတော့မှ apply လုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော် video clip ထဲကိုဆွဲချလိုက်ပါပြီအဲ့တော့ဒီဘက်ဘေးမှာရှိတဲ့ effect control ထဲမှာ beauty box ဆိုတဲ့ effect လေးကဒီမှာဝင်သွားတာကိုတွေ့ရပါတယ်အဲ့တော့ beauty box ဆိုတဲ့ effect လေးက effect control ထဲဝင်သွားတဲ့အချိန်မှာကျွန်တော်တို့ဒီအမျိုးသမီးရဲ့မျက်နှာကနည်းနည်းလေးပို့ပြီးတော့မှချောမွေ့သွားတာကိုတွေ့ရပါလိမ့်မယ်ဒီမှာဆိုရင်ကျွန်တော် effect လေးကိုတစ်ချက်ပြန် off လိုက်ပါမယ်ဒါကသူ့ရဲ့ original ပုံဖြစ်ပါတယ်အဲ့တော့ effect လေးကိုပြန်ပြီးတော့ on လိုက်ပါမယ်ဒါဆိုလို့ရှိရင်နည်းနည်းလေးမတိမတာလေးချောမွေ့သွားတာကိုတွေ့ရပါတယ်ဒီအချိန်မှာကျွန်တော်တို့ကဘာမှမလုပ်ရသေးတဲ့အချိန်မှာ effect လေးကိုထည့်လိုက်တာနဲ့တန်းပြီးတော့နည်းနည်းလေးမတိမတာလေးမဆိုးစလောက်လေးချောသွားတာကိုတွေ့ရပါတယ်အဲ့တော့ဒီ beauty box ကိုသုံးတဲ့နေရာမှာကျွန်တော်တို့ကဘာမှခေါင်းမစားခြင်းဘူးဆိုလို့ရှိရင် click တစ်ချက်ထဲနဲ့သုံးလို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီအောက်ဆုံးကိုဆွဲသွားလိုက်ပါမယ်အောက်ဆုံးကိုဆွဲသွားလိုက်တယ်ဆိုလို့ရှိရင် analyze frame ဆိုတဲ့ button လေးရှိပါတယ်သူ့ရဲ့အပေါ်မှာ use GPU ဆိုတာလေးရှိပါတယ်ဒါလေးကိုကျွန်တော်တို့ကအမှန်ကျစ်ပေးထားလိုက်ပါဘာကြောင့်လဲဆိုတော့ဒီ use GPU ကိုအမှန်ကျစ်ပေးထားခြင်းအပြင်ကျွန်တော်တို့စက်မှာရှိတဲ့ graphic card ကိုသုံးပြီးတော့မှသူက rendering ကိုလုပ်တာဖြစ်တဲ့အတွက်ပို့ပြီးတော့မှမြန်ဆန်သွားပါလိမ့်မယ်အကယ်၍ use GPU ကိုအမှန်ကျစ်ဖြုတ်ထားမှဆိုလို့ရှိရင် rendering လုပ်တဲ့အချိန်ကပို့ပြီးတော့ကြာသွားမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်က analyze frame ဆိုတာလေးကို click ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် software က automatic သူ့ရဲ့မျက်နှာကို analyze လုပ်သွားမှာဖြစ်ပါတယ်အဲ့တော့ analyze လုပ်သွားပြီးရဲ့အချိန်မှာကျွန်တော်တို့ကြည့်လိုက်တဲ့အချိန်မှာဒီအနေထားကကျွန်တော်တို့ကမလုံလောက်သေးဘူးသူ့ရဲ့မျက်နှာကနည်းနည်းလေးပို့ပြီးတော့မှ smooth ဖြစ်ချင်တယ်ဆိုရင်တော့ဒီအပေါ်မှာကျွန်တော်တို့ setting တွေကိုသွားပြီးတော့ manual ချိန်လို့ရပါတယ်ပထမဆုံးတွေ့ရတာကတော့ smoothing amount ဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကဒီဘက်ဘေးမှာရှိတဲ့မြားလေးကိုဖြီချလိုက်မယ်ဆိုလို့ရှိရင်ဒီမှာ slider လေးကိုတွေ့ရပါတယ်ဒါမှမဟုတ်ဆိုလို့ရှိရင်လည်းဒီ number ပေါ်မှာသွားပြီးတော့မှ mouse လေးကိုရှေ့နောက်ဆွဲပြီးတော့မှသူ့ရဲ့ smooth amount လေးကိုချိန်လို့ရပါတယ်အခုကျွန်တော် smooth amount လေးကိုတင်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့မျက်နှာရဲ့အသားရည်လေးကပို့ပြီးတော့ချောမွေ့သွားတာကိုတွေ့ရပါတယ် smooth amount ရဲ့အောက်မှာဆိုရင်တော့ skin detail ဖြစ်ပါတယ်ကျွန်တော်တို့ကဒီ smooth ကိုအရန်တင်လိုက်တဲ့အခါမှာမျက်နှာကြီးကပိတ်ချောချောကြီးဖြစ်သွားရဆိုရင်တိတ်ပြီးတော့သဘာဝမကျဘူးအဲ့ခါကျလို့ရှိရင်သူ့ရဲ့မျက်နှာမှာရှိရဲ့ original detail လေးတွေပေါ့နော်အရေးအကြောင်းလေးတွေအဆက်ပြောက်လေးတွေကိုပြန်ပြီးတော့လိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ skin detail ဆိုတာလေးကို short ပေးရမှာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ original မျက်နှာကအရေးအကြောင်းလေးနည်းနည်းလေးပြန်ပြီးတော့ပေါ်လာတာကိုတွေ့ရပါလိမ့်မယ်เนาะဒီအောက်က contrast and enhance မှာဆိုရင်တော့ 100% ပဲထားတာကပို့ပြီးတော့အဆင်ပြေပါတယ်ဟုတ်ပြီဒါကတော့ကျွန်တော်တို့ဒီအပေါ်မှာကိုယ့်ရဲ့ smooth amount လေးတွေကိုကိုယ်စိတ်ကြိုက်ချိန်တာဖြစ်ပါတယ်နောက်ပြီးကြတော့ကျွန်တော်တို့ဒီအောက်မှာဆိုလို့ရှိရင်လေ hue range ဆိုတာရှိပါတယ်ဒီ hue range ကိုချိန်ခြင်းအပြင်ဒီအသားရည်ရဲ့ color လေးကိုကျွန်တော်တို့စိတ်ကြိုက်ပြန်ပြီးတော့ချိန်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော် hue range လေးကိုနည်းနည်းလေးတိုးသွားမယ်ဆိုလို့ရှိရင်မတိမတာသူ့ရဲ့အသားရည်အရောင်လေးကပြောင်းသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော် effect လေးကိုတစ်ချက် off လိုက်မယ်ဒါဆိုရင်သူ့ရဲ့ original ပုံစံသူ့ရဲ့ original ပုံလေးဒါဆိုရင် effect လေးကိုပြန် on လိုက်မယ်ဒါဆိုရင်ကျွန်တော်တို့မျက်နှာရဲ့အသားရည်လေးကတော်တော်လေးကိုချောမွေ့သွားတာကိုတွေ့ရပါတယ်အကယ်၍ကျွန်တော်တို့ကဒီအောက်က analyze ဆိုတဲ့ button လေးကိုမသုံးမဲနဲ့ကိုယ့်အကိုစိတ်ကြိုက်ချိန်နေတယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရမလဲအဲ့တော့ကျွန်တော်အရင်ဦးဆုံးဒီ beauty box ဆိုတဲ့ effect လေးကိုပြန်ပြီးတော့ reset ချလိုက်ပါမယ် reset ချလိုက်ခြင်းအပြင်ဒီ number တွေအကုန်လုံးဒီကဏ္ဍတွေအကုန်လုံးကသူ့ရဲ့ original နေရာကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်တို့ mark ဆိုတာရှိပါတယ် show mark ဆိုတဲ့ option လေးကိုကျွန်တော်တို့နှိပ်လိုက်မယ်ဆိုလို့ရှိရင်အခုမြင်ရတဲ့အတိုင်းပဲ
ဖြူနဲ့အမဲပဲပေါ်ပါတော့တယ်အဲ့တော့အဖြူနဲ့အမဲကဘာလဲဆိုလို့ရှိရင်အဖြူ area တွေကကျွန်တော်တို့ selection လုပ်ထားတဲ့ area selection လုပ်ထားရဲဆိုတာက skin ကို smooth ဖြစ်အောင်လုပ်မယ်ဆိုလို့ရှိရင်ဒီအဖြူ area တွေမှာအလုပ်လုပ်မှာဖြစ်ပါတယ်ဒီအမဲ area တွေမှာအလုပ်လုပ်မှာမဟုတ်ပါဘူးအဲ့ဒါကြောင့်မလို့အဖြူနဲ့အမဲကကွဲနေတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် show mask ကိုခဏလေးပြန်ပြီးတော့ off လိုက်ပါမယ်အဲ့တော့ဒီနေရာမှာဆိုရင်ကျွန်တော်တို့ရဲ့အောက်မှာ dark color နဲ့ light color ရှိပါတယ် dark color ဆိုတာကတော့ကျွန်တော်တို့ဒီမျက်နှာပေါ်မှာရှိတဲ့အမှောင်ဆုံး color ကိုကျွန်တော်တို့ကဒီဘက်ဘေးမှာရှိတဲ့ color picker လေးနဲ့ရွေးပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် color picker လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင် mouse ကို click နှိပ်လိုက်ပါဒါဆိုလို့ရှိရင်အခုလိုမျိုး color picker icon လေးပေါ်လာပါပြီအဲ့တော့ဒီမျက်နှာမှာရှိတဲ့ကျွန်တော်တို့ကအရင်ဆုံးနေရာကအရောင်လေးတစ်ခုကိုကျွန်တော်တို့ color ဆောက်လိုက်ပါမယ်ဒါဆိုလို့ရှိရင်အရင်ဆုံးအရောင်လေးဝင်သွားပြီအောက်မှာ light color ဆိုတဲ့နေရာမှာလည်းခုနလိုပဲ color picker ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင် mouse လေးကို click နှိပ်ထားပြီးတော့မှအလင်းဆုံးနေရာပေါ့နော်မျက်နှာပေါ်မှာအလင်းဆုံးနေရာလေးတစ်ခုကိုကျွန်တော်တို့သွားပြီးတော့မှဆုပ်လိုက်ပါမယ်ဒါဆိုလို့ရှိရင်အခုအလင်းနဲ့အမှောင်နဲ့ကျွန်တော်တို့ရသွားပါပြီအဲ့ဒီအချိန်မှာကျွန်တော်တို့က show mask ဆိုတာလေးကို on လိုက်ပါမယ်ဒါဆိုလို့ရှိရင်အခုမြင်ရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ mask ကဒီနေရာလေးမှာသွားပြီးတော့မှ apply လုပ်မှာဖြစ်ပါတယ်เนาะဒီဖြူ area လေးမှာသွားပြီးတော့ apply လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စိတ်ကြိုက်နေထားရပြီဆိုလို့ရှိရင်တော့ show mask ဆိုတာလေးကို off လိုက်မယ် off ပြီးသွားရင်တော့ဒီအပေါ်ကsmooth amount မှာကိုယ်စိတ်ကြိုက်လေးတွေလိုက်ပြီးတော့ချိန်လိုက်ပါမယ်သူရဲ့အောက်မှာဆိုလို့ရှိရင်ဒီမှာ sharpen ဆိုတဲ့ amount ရှိပါတယ် sharpen amount ကိုကျွန်တော်တို့တင်လိုက်မယ်ဆိုလို့ရှိရင်သူကပို့ပြီးတော့မှဒီ area တွေကပို့ပြီးတော့ sharp ဖြစ်လာတယ် sharp ဖြစ်လာတဲ့ဖြစ်တဲ့အတွက်စောစောကလည်းမျိုး smooth မဖြစ်တော့ပါဘူးဒါကြောင့်မလို့ကျွန်တော်တို့က sharpen amount ကိုတော့ကျွန်တော်0ပဲထားလိုက်ပါမယ်အောက်မှာဆိုလို့ရှိရင် color correction ရှိပါတယ် color correction မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူ့ရဲ့ color လေးတွေကိုလိုက်ပြီးတော့ချိန်လို့ရတယ်ဒါဆိုလို့ရှိရင်အခုအစိမ်းရောင်လေးပြောင်းသွားပြီပေါ့နော်သူ့ရဲ့မျက်နှာအရောင်လေးကအဲ့တော့ဒီမှာဆိုရင်ကိုကြိုက်တဲ့အနေထားလေးရအောင်ကိုယ့်အကိုစိတ်ကြိုက်လေးချိန်လို့ရပါတယ်โอเคကျွန်တော်6လောက်ပဲထားလိုက်မယ်ပြီးရင် saturation လေးကိုကျွန်တော်နည်းနည်းလေးတင်လိုက်ပါမယ်ဒါဆိုရင်သူကတအားလင်းသွားပြီပေါ့နော်နည်းနည်းလေးပြန်လျှော့လိုက်မယ်အဲ့တော့ဒီအောက်မှာဆိုလို့ရှိရင် shine remover ပေါ့နော်ဒီမျက်နှာပေါ်မှာရှိနေတဲ့လင်းနေတဲ့နေရာတွေကိုသူက remove လုပ်တာပေါ့အဲ့တော့ကျွန်တော် amount လေးကိုကျွန်တော်တင်လိုက်မယ်ဆိုလို့ရှိရင် shine တဲ့နေရာလေးဒီနေရာလေးဆိုလို့ရှိရင်တိတ်ပြီးတော့မလင်းတော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာ0ပဲထားလိုက်ပါမယ်သူ့ရဲ့ပုံမှန်တိုင်းပဲထားလိုက်ပါမယ်အဲ့တော့ဒါလေးကိုကျွန်တော်ဗီဒီယိုလေးထုတ်လိုက်ပါမယ်အခုဆိုရင်တော့အမျိုးသမီးရဲ့မျက်နှာကတိတိတသားကြီးချောမွေ့သွားပါပြီ Beauty Box plugin ကို Premiere Pro, After Effects, Vegas နဲ့ DaVinci Resolve တို့လို software တွေမှာလည်းအသုံးပြုနိုင်ပါတယ်